ဘောလေဝတာလေဇလာဗီတာညွှန်ကြားမှုဦးစီးဌာနကနေနိုဝင်ဘာလ2ရက်ဒီကနေ့နဲ့9လပိုင်းအချိန်ထုတ်ပြန်လိုက်တဲ့သတင်းကိုကြေညာပါမယ်ရှင်။ဘင်္ဂလားပင်လယ်အော်အရှေ့လေပိုင်းတွင်တိမ်နှဲငယ်ဖြစ်ထွန်းနေပြီးတပ်ပလီပင်လယ်ပြင်နဲ့အချံဘင်္ဂလားပင်လယ်အော်တို့တွင်တိမ်ထင်းတိမ်မှာတိမ်ထူထပ်နေပါမယ်။ဒီကနေ့ညနေညဒီခမန်းချက်ကတော့ရန်ကုန်တိုင်းဒေသကြီး၊အေရီတိုင်းဒေသကြီး၊တနင်္လာရနေ့တိုင်းဒေသကြီး၊သရာပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့တွင်နေရာကျဲကျဲ ကျန်တိုင်းဒေသကြီးနဲ့ပြည်နယ်တွေနေရွက်ကြားမိုးထစ်ချုံရွာပါမယ်ရွာဟရရနှုန်း80ဖြစ်ပါတယ်မြမပင်လေပင်တွင်လှိုင်းနှင်းငယ်မှလှိုင်းထင်းထင်းရှိနေပါမယ်လှိုင်းအမြင့်မှာမြမကန်ရံတျှောက်နေ့ကန်လိုပင်လေပင်တို့တွင်၄ပေမှ၆ပေကန်ထိရှိနိုင်ပါတယ်နောက်နေ့အတွက်ခန့်မှန်းချက်ကတော့တနင်္လာရီတိုင်းဒေသကြီးပြည်နယ်နဲ့မွန်ပြည်နယ်တို့တွင်နေရွက်ကြားမိုးဆက်လက်ထစ်ချုံရွာနိုင်ပါတယ် နေဘီရုန်နဲ့အနီတဝိုက်အတွက်ဒီခေတ်ညနေဒီခမ်းမဲချက်ကတော့နေရာကွာကြားမိုးထချုံရွာနေပါတယ်။ရွှံ့အရာနှုန်း60ဖြစ်ပါတယ်။ရန်ကုန်မြို့နယ်အနီတဝိုက်အတွက်ဒီခေတ်ညနေဒီခမ်းမဲချက်ကတော့နေရာကွာကြားမိုးထချုံရွာပါမယ်။ရွှံ့အရာနှုန်း80ဖြစ်ပါတယ်။မန္တလေးမြို့နယ်အနီတဝိုက်အတွက်ဒီခေတ်ညနေဒီခမ်းမဲချက်ကတော့နေရာကွာကြားမိုးထချုံရွာနေပါတယ်။ရွှံ့အရာနှုန်း60ဖြစ်ပါတယ်ရှင်။